ရှင်ဘုရားမေကောင်းမေးလျှောက်ပေးပြပါဗျာရှင်ဘုရားဖရားရုတ်တုဟောင်းအပြက်တွေဓာတ်ပုံတွေကြတော့ဟိုဟာလစ်ပြချင်းဘယ်လိုမျိုးလစ်ပြလို့ရလဲဗျာအဲ့အရာလေးတွေကြတော့ဘယ်လိုလုပ်သေးပါလဲဗျာဘုရားဟိုဟာတွေเนาะရုပ်ပုံကားချက်တွေစနုတော်တွေကဟိုမိပူဇော်လို့ရရင်မိပူဇော်ပေါ့เนาะမိပူဇော်လို့မရဘူးဆိုရင်လည်းလူသူအရောက်နေတဲ့နေရာတွေမှာဟိုတည်တည်ချာချာเนาะမြေမြုပ်ပြီးတော့ပူဇော်လိုက်တာအဆင်ပြေတယ်ဒီတိုင်းလွတ်ပြစ်လိုက်တာမျိုးကြတော့လူမြင်ကောင်လည်းအဆင်မပြေဘူးနောက်မှတခြားသူတွေမတော်တဆဟိုတည်တည်နဲ့နင်းရပြူရတာဆိုလည်းအဆင်မပြေဘူးလေအကြောင်းမိချိုးလို့ရတာဆိုလည်းမိချိုးပူဇော်ပေါ့ဦးဇင်းတို့မြတ်စွာဘုရားပြိဋိဘံဆန်တဲ့အခါမှာဘုရားရှင်ရဲ့ရုပ်ကလက်ကိုမိချိုးပူဇော်တယ်လို့ပေါ့เนาะပြည့်စည်သွားပြီဆိုတော့လေဒါဗျာဟိုတက်တော်တင်ချာရှိတဲ့အားမျိုးတော့မိပူဇော်လို့ရသေးတယ်ဆိုရင်ဒီယုတ်ကလက်ကိုလည်းပူဇော်လို့ရတာပေါ့နော်ဒါကြောင့်ပြည့်စည်သွားတဲ့ဗျာအကျိုးပဲတွေကိုမိပူဇော်လို့ရရင်ပူဇော်မရဘူးဆိုရင်လည်းတဏှာမှာလူသူမနှင်းမပဲ့နိုင်တဲ့ရောက်နေရာတစ်ခုခုမှာမြင်မြုပ်ပြီးတော့ပူဇော်လိုက်ပေါ့နော်ရှင်ဗျာဆက်ဆက်မိခေါ်ပါဗျာအဖရားရဲ့ခေါင်းပြတ်ပုံလေးတွေ decoration တွေနဲ့အလှဆင်ပြီးတော့သုံးလာကြတယ်ဗျာဟိုဟာဟိုဟာနိုင်ငံခြားနေမှာဗျာအဲ့လိုကြတော့ရှင်ဗျာဟိုဟာဘယ်လိုမျိုးဟုတ်ကအကူဖြစ်နိုင်လေဗျာသူတို့ဟိုဘယ်လိုခေါ်မလဲသူတို့ကတော့ဘာသာကြားပေါ့နော်ဘာသာကြားတွေကြတော့ဒီဖျားကိုသူတို့ကတော့ဖျားလို့ထင်ချင်မှလည်းထင်မှယူဆချင်မှယူဆမှအဲသူတို့ကတော့အလှသဘောအနေနဲ့လုပ်မယ်ဆိုရင်ဟိုမယုံမသေးတဲ့သဘောပါရင်တော့သူတို့မှအကူတို့ဖြစ်မှာပဲလေဒါတခြားနိုင်ငံမှာဥပမာထေရဝါဒနိုင်ငံတွေကဒါကိုဗုဒ္ဓဖျားဖြစ်နေတဲ့ကိုယ်ခွင့်နေကြတယ်ဆိုတာကိုတည်တည်နဲ့သူတို့ကသမင်တကာအလှသဘောလုပ်ရင်တော့အကူတို့ဖြစ်မှာပဲနော်သူတို့မသိဘူးဒါကိုသူကြားဒီကဘာမှာဒီလိုကိုယ်ွယ်တဲ့လူတွေရှိတယ်ဆိုတာသူတို့မသိဘူးဒါအလှလိုပဲတုံးနေတယ်ဆိုရင်တော့သူတို့မအကုသတော်မဖြစ်နိုင်ဘူးပေါ့တမင်တကာအတိအကျနဲ့လုပ်တယ်ဆိုရင်တော့မယိုမသိအခါတော်ဘာဖြစ်တယ်ခေါ်တယ်နော်မယိုသေးတဲ့စိတ်ကအဓိကကျသွားတယ်နော်